တရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒနဲ့ပြီးဖျားထားတော်မူခဲ့ဒီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးတော့ထိုတို့တွင်ခန္ဓာဉာဏ်ရသစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယဥထိဋ္ဌာ၍ဘုရင်တို့နာမည်ပိုင်းမှာကျေးဇူးပြုမိကြဖြစ်တယ်ဒီပရိစ္ဆသမုပ္ပါသင်္တန်းကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ပရိစ္ဆသမုပ္ပါဆိုတာဒီဦးဇင်းတို့နေ့ကပြောခဲ့တယ်လို့ပဲပုဂ္ဂိုလ်တူတယောက်တည်းရဲ့ဖြစ်စဉ်လားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းရဲ့ဖြစ်စဉ်ဒါပြင်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းရဲ့ဖြစ်စဉ်ဆိုရင်ဒီဦးဇင်းတို့တရားဓမ္မဒီခန္ဓာပေါ်မှာပုဂ္ဂိုလ်တ attva ဖြစ်နေမှားထားတဲ့သက်ကာယဒိဋ္ဌိခိုင်တယ်ရေးတွေတည်တယ်တတ်နေဘဝကိုယ်တွေဘဝပြောင်းနေအသက်ထွက်တယ်လို့ယူတဲ့သတ္တရဒိဋ္ဌိတည်ရင်ပြတ်သွားတာပဲဒီဘဝပြီးနောက်ဘဝမရှိဘူးလို့ယူတဲ့ဥစ္စေဒဒိဋ္ဌိအဲဒီဒိဋ္ဌိအယူကိုစင်ကြယ်ဖို့ရတာတော့ဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်ဖြစ်စဉ်နားလည်မှစင်ကြယ်မှာလားဓမ္မဖြစ်စဉ်နားလည်မှစင်ကြယ်မှာလားဒါကြောင့်တချို့အယုံနာကြွရင်ဒိဋ္ဌိပြုတ်တယ်ဆိုတော့တာမင်ညပြောတာလို့မောဂုတ်ဆရာတော်ဘုရားကြီးကိုယ်တိုင်မိတ်ရှိပါလေဒီယုံနာရဲ့ခန္ဓာဆက်လေတာကိုဉာဏ်နဲ့ရှင်းမှသာလေခန္ဓာပေါ်မှာမှားနေတဲ့ဒိဋ္ဌိယူစင်ကြယ်နိုင်တယ်လို့ပိုင်နိုင်နဲ့အဆုံးအမသိသွားတယ်နော်ဒါကြောင့်ဒီပရိစ္ဆသမုပ္ပါဟာဖြင့်ဦးဇင်းတို့တရားဓမ္မတွေသိပြီးသားပုဂ္ဂိုလ်များလည်းရှင်းတယ်ရှင်းအောင်မသိသေးတဲ့ပုဂ္ဂိုလ်များလည်းဟောဒီဥစ္စာပေါ်မှာနားလည်မှသာလေတို့လူရခီးဤတန်ရောက်မယ်လို့ဆုံးဖြတ်ပါနော်ဒါဖြင့်သာနာတွင်သားမှာဦးဇင်းတို့တရားဓမ္မတွေဉာဏ်ရရမယ်လို့ဘုရားကအမိန့်ရှိတာဥဒ္ဒကြီးသာနာပင်သားမှာဘယ်နှဉာဏ်ရရနံပါတ်1ကကမ္မတက္ကတဉာဏ်ကောင်းတာပြီးရင်ကောင်းခြင်းရတယ်မကောင်းတာပြီးရင်မကောင်းခြင်းရတယ်ဆိုကံနဲ့ကျူးပြီးယုံကြည်တဲ့ဉာဏ်ကိုကမ္မတက္ကတဉာဏ်လို့မခေါ်ဘူးလားခေါ်ပါဗျာသူလည်းသူတောင်းတဲ့သူကြည့်ရတော့ကျေးဇူးပြုတဲ့တရားပဲသို့တော့သစ္စာနဲ့လျော်တဲ့သစ္စာအနုလောမိကဉာဏ်ရမှသာသနာတွင်သာဖြစ်နိုင်တယ်လို့ဆုံးဖြတ်ပါမှန်ပါဗျာဒါဖြင့်နံပါတ်1ကံကံဤကျိုးယုံကြည်တဲ့ကာမတက္ကတဉာဏ်ရလို့ရှိရင်နိယတမိစ္ဆာဒိဋ္ဌိ၃မျိုးစင်ကြယ်တယ်လို့ဆုံးဖြတ်ပါမှန်ပါဗျာနိယတမိစ္ဆာဒိဋ္ဌိဆိုတာအကြောင်းပယ်တဲ့အာဟိတုကဒိဋ္ဌိအကျိုးပယ်တဲ့နတ္ထိကဒိဋ္ဌိအကြောင်းစုနှမျိုးစလုံးပယ်တဲ့အကရိယဒိဋ္ဌိဆိုတဲ့ဒီဒိဋ္ဌိ၃မျိုးဟာဖြင့်ကံကံဤကျိုးယုံကြည်တဲ့ကာမတက္ကတဉာဏ်ရလို့ရှိရင်ဖြင့်စင်ကြယ်နိုင်တယ်လို့ဆုံးဖြတ်ပါမှန်ပါဗျာဒီနိယတမိစ္ဆာဒိဋ္ဌိရှိနေလက်ပြားပဲပွင့်ဒီကြံတဲ့မှာလေတဲ့ဒီနိတမိစ္ဆာဒိဋ္ဌိစင်ကြယ်မှသာလေကံကံဤကျိုးယုံကြည်တဲ့ပုဂ္ဂိုလ်ကိုသစ္စာနဲ့လျော်တဲ့ဉာဏ်ပြီးနိုင်တယ်လို့ဆုံးဖြတ်ပါမှန်ပါဗျာဒါဖြင့်ကံကံဤကျိုးယုံကြည်တော့ဒီအကြောင်းပယ်တဲ့အာဟိတုကဒိဋ္ဌိအကျိုးပယ်တဲ့နတ္ထိကဒိဋ္ဌိအကြောင်းရောအကျိုးရောနှမျိုးစလုံးပယ်တဲ့အကရိယဒိဋ္ဌိဒီ၃မျိုးစင်ကြယ်တယ်ဆိုရင်လည်းသူတိတော့ရောက်နိုင်တယ်နော်မှန်ပါဗျာနိဗ္ဗာန်တော့ကံကံအကျိုးလောက်ယုံကြည်ယုံနဲ့ကာမတက္ကတဉာဏ်လောက်နဲ့နိဗ္ဗာန်မရောက်နိုင်တာကဘာဖြစ်လို့လဲဆိုတော့ကိုပြုရင်ကိုဆံရတယ်ဆိုတဲ့သတ္တရဒိဋ္ဌိကဝင်လာတယ်မှန်ပါဗျာကိုပြုရင်ကိုခံရတယ်ဆိုတဲ့သတ္တရဒိဋ္ဌိကဝင်လာတယ်မှန်ပါအဲဒါကြောင့်ဦးဇင်းတို့တရားဓမ္မဒီနံပါတ်1ကံကံဤကျိုးယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့တော့ဒီနိဒာမိစ္ဆာဒိဋ္ဌိစင်ကြယ်ပြီးတော့ယမစုတရားကိန်းရမယ်။ဘာတရားကိန်းရလဲ။အဲ
ကန်ကန်ကြီးကျူးပြီးနေတဲ့မှာကိုယ့်ရဲ့ပါတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားကိုယ်နဲ့တန်းတူပုဂ္ဂိုလ်ကမရှိဘူးလားကိုယ်တည်းနှိမ့်ကြတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားကိုယ်ရံလုတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားကန်ကြီးကျူးယုံကြည်တဲ့ပုဂ္ဂိုလ်ကြတော့ဥဒ္ဒကြီးကိုယ်တဲ့သားတဲ့ပုဂ္ဂိုလ်ကြတော့မုဒိတာဝင်းမြောက်ရမယ်မုဒိတာဝင်းမြောက်မယ်သူကျူးလေးကတို့တဲ့သားပြီးတော့ဆိုပြီးဝင်းမြောက်ရမယ်နော်ကိုယ်နဲ့တန်းတူပုဂ္ဂိုလ်ကိုမေတ္တာမပြည့်နဲ့ကိုယ်နဲ့တန်းတူပုဂ္ဂိုလ်ကိုပါတော့ကိုယ်ရဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကိုကရုဏာထားပါသူကျူးပြီးတဲ့နှုံချပါလားဆိုပြီးတော့ကရုဏာသနာတဲ့စိတ်ကြီးပေါ်ရမယ်ကိုယ်ရံလို့တဲ့ပုဂ္ဂိုလ်ကိုမေတ္တာပို့နိုင်ရင်ပို့မပို့နိုင်ရင်ဥပိ္ပခာထားရမယ်သူဥဒ္ဒကြီးကံနဲ့အကျိုးပြီးတော့ယုံကြည်တဲ့သဘောရှိမရှိရှိရင်ကိုယ်တဲ့တာတဲ့ပုဂ္ဂိုလ်ဆိုဘယ်လိုစိတ်ထားရှိရမုဒိတာဝန်းမြောက်ရဝန်းမြောက်ရမယ်နော်ကိုယ်နဲ့တန်းတူပုဂ္ဂိုလ်ကြတော့မေတ္တာမပြည့်လေကိုယ်တည်းနှိမ့်ကြတဲ့ပုဂ္ဂိုလ်ကြတော့ကရုဏာထားရမယ်ကိုယ်ရံလို့တဲ့ပုဂ္ဂိုလ်ကြတော့ဥပိ္ပခာထားရမယ်ဗြဟ္မစိုးတရားကိရင်ຫນွယ်မြက်တစ်တင်ဆေးဘက်တောင်ဝင်တယ်လို့ရှိပညာရှင်များဆိုထားတယ်နော်။ကံကံအကျိုးယုံကြည်ရင်ဗြဟ္မစိုးတရားကိန်းပြီးတော့ယရဏသုံးပါးကိုအထူးကြည်ညိုတယ်လေးစားတယ်ဒီပြင်တရားတွေကိုသူတို့အာမကုန်ဘူးဒီပြင်တရားဆိုတာဥဒ္ဒကြီးသိတဲ့အတိုင်းပေါ့ဗျာဘယ်သူကမှားတယ်ဘယ်သူကစားတယ်ဘယ်သူကချီးမြှောက်မယ်ဆိုတာကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်များကလက်မခံဘူးမှန်ပါဗျာဒါပေမဲ့ဥဒ္ဒကြီးတို့အိမ်မှာဘုရားကမရှိတာပေါ့မှန်ပါဗျာဒီပြင်အပူရှိသေးလားမရှိပါဗျာတကယ်ဟုတ်ကဲ့လားရှိပါရဲ့မရှိပါဘူးရေးရတဲ့ပုဂ္ဂိုလ်တော့ရှားလေးပါရှိရဖြေတာနဲ့နောက်ကရှိတာနဲ့ဆိုရင်တော့တောင်ကြီးအိမ်တော့မရှိဘူးပေါ့လေအောက်ဖက်ကအိမ်ကြတယ်တန်သေးကြတော့ရှိပါဒါမှမရှိပါဘူးစဉ်းစားဖြေရကိုယ့်ဟာကိုယ်ဝင်းနေတာဥဒ္ဒကြီးကပုံတိုင်းလောက်ထားတာဉာဏ်နဲ့ပုဂ္ဂိုလ်လည်းကိုယ့်ဟာကိုယ်စဉ်းစားကံကံကျိုးယုံကြည်ရင်ယရဏသုံးပါးပဲဘုရားတရားတန်ခါဒီယရဏသုံးပါးပဲအာကုတယ်ဒီဉာဏ်နဲ့ဟာဒီအာမကုဘူးအာကုတတ်တဲ့တရားမဟုတ်ဘူးဆိုတာလေကံကံကျိုးယုံကြည်တဲ့ပုဂ္ဂိုလ်ကကောင်းတဲ့ကံကောင်းတဲ့အကျိုးပေးတယ်မကောင်းတဲ့ကံမကောင်းတဲ့အကျိုးပေးတယ်လို့ယုံကြည်ထားတာဟုတ်ကောင်းတဲ့ကာယကံမှုလုပ်မယ်ဝစီကံမှုလုပ်မယ်မနောကံမှုလုပ်မယ်ဆိုကောင်းတဲ့အကျိုးပေးမှာပေါ့မကောင်းတဲ့အကုသိုလ်ကံဖြစ်တဲ့ကာယကံမှုဝစီကံမှုမနောကံမှုလုပ်ရင်လေမကောင်းတဲ့အကျိုးမပေးဘူးလားပေးမှာဒါဖြင့်ကံနဲ့အကျိုးရကြည့်ပြီးတမီဝင်းတို့ညီရဲ့အကူမောင်ရင်းနှမတယောက်ကောင်းတယောက်လင်းဆင်းလာကြတာအကျိုးပေးခြင်းတူရဲ့လားအဲ့ဒီဒီနဲ့ဒီနေရာမွေးတာတပုံစံနဲ့တစိတ်တည်းဖြစ်ပါလားဆိုရင်ရရဲ့လားဘယ်သူကခြေလေတာကံကခြေလေတာအသွင်ကျင်တာတူတာစိတ်နဲ့စိတ်ထားကြတော့အမှန်တန်ကွာခြားသွားတယ်အဲဒီတော့ကံနဲ့အကျိုးပေးရဥစ္စာတို့တရားဓမ္မတွေယုံကြည်လို့ရှိရင်နိယတမိစ္ဆာဒိဋ္ဌိသုံးမျိုးစင်ကြယ်၍ဗြဟ္မစိုးတရားကိန်းတယ်လို့ဆုံးဖြတ်ပါဒီနိယတမိစ္ဆာဒိဋ္ဌိစင်ကြယ်မှသစ္စာနဲ့လျော်တဲ့ဉာဏ်ကိုရနိုင်တယ်နိယတမိစ္ဆာဒိဋ္ဌိကိန်းနေလို့ရှိရင်သစ္စာနဲ့လျော်တဲ့ဉာဏ်ကိုမရနိုင်ဘူးဒါဖြင့်ကံတဲ့ကျိုးလေးဟာအမတန်လဲဆန်းကျင်တယ်အလွန်ဆန်းကျင်တယ်နော်ဆန်းကျင်တယ်ဆိုတာကတမီဝင်းနေမြည်ရင်ကိုမောင်ရင်းတို့မှာတယောက်ကောင်းတယောက်နင်းဆင်းလာတာစိတ်နေစိတ်ထားခြင်းတူဘူးပစ္စည်းဥစ္စာရှိပုံမျိုးရောအဲ့ဒီတော့သူများကခြေလေတာလားကံကခြေလေတာသို့တော့ဟုတ်လားလူသွားရရိတ်တပွဲနွားသွားရလဲပိန်းလိုက်တယ်လို့ပဲကံနဲ့အကျိုးကြီးဟာ
ဒီလူဘုရားကိုယ်တော်မြတ်ကြီးကဆောင်းပြီးတော့ဟောထားတာမရှိဘူးလားတကယ်ကိုနောက်ကလိုက်နေတယ်လို့ယူလိုက်ရင်ဒါတရားလားတတ္တရဒိဋ္ဌိဒီကြတော့ကံနဲ့အကျိုးကြီးကဒိဋ္ဌိယူကြတော့တတ္တရဒိဋ္ဌိတက်ကာယဒိဋ္ဌိဥစ္စေဒဒိဋ္ဌိကြတော့သူစင်ကြယ်နိုင်တဲ့စွမ်းရည်တတ္တိရှိရတယ်ဒါဖြင့်ဒိဋ္ဌိမစင်ဘဲနဲ့တော့မဉ္ဇဉ်ဖူဉ္ဇဉ်ရပါမလားမရပါဘူးအတိညာနဲ့ကိုပထမစင်ကြယ်အောင်လုပ်ပြရမယ်နော်ဒီပရိစ္ဆသမုပ္ပါမှာကြည့်ရင်နဲ့ဦးဇင်းတို့တရားဓမ္မတွေကံဆိုတာဟောဒီသင်္ခါရကိုခေါ်ပါတယ်သင်္ခါရစေနာကံကိုညာပုံညာပြီးသင်္ခါရဆိုတာကုသိုလ်ကံပေါ့အပုံညာပြီးသင်္ခါရဆိုတာအကုသိုလ်ကံပေါ့အာနိသပြီးသင်္ခါရဆိုတာဇံသမထအဘိညာဉ်တွေကိုဆိုပါတယ်အဲ့ဒီကံပေါ်မှာဘုရုချေလဲနေဒါဖြင့်သစ္စာနဲ့လျော်တဲ့ညာမရတဲ့ပုဂ္ဂိုလ်များဟာကံကံဤကျိုးတော့ယုံကြည်ပြီးလုံးလို့ရှိရင်အဝိဇ္ဇာပစ္စယသူကောင်းတဲ့ကံလို့လည်းကောင်းတဲ့အကျိုးပေးစီတဲ့ဒီဘက်မှာလူနဲ့ချမ်းသာမပေါ်ဘူးလားအေးမကောင်းတဲ့ကံလို့လည်းမကောင်းတဲ့အကျိုးပေးဖြစ်တဲ့အပေလေးကခန္ဓာမပေါ်ဘူးလားသို့တော့ဦးဇင်းတို့တရားဓမ္မကြီးသစ္စာနဲ့လျော်တဲ့ဉာဏ်နဲ့ဥသိကြည့်လိုက်လို့ရှိရင်ကံပေါ်မှာဘယ်လိုအုပ်ချုပ်ဒါဖြင့်အဝိဇ္ဇာအုပ်ချုပ်တော့အဝိဇ္ဇာပစ္စယသင်္ခါရအလုံးမှန်သမျှသည်ဘာသစ္စာသမုဒယသစ္စာနော်အဝိဇ္ဇာပစ္စယသင်္ခါရသည်ဘာသစ္စာအဲသူသိပြီးရတဲ့လူချမ်းသာနတ်ချမ်းသာသည်ဘာသစ္စာသစ္စာနဲ့လျော်တဲ့ဉာဏ်နဲ့ကြည့်လိုက်တော့ကံနဲ့အကျိုးပေးတွေတင်းတိမ်နေရင်သမုဒယသစ္စာကျူးစားပြီးဒုက္ခသစ္စာရတာလေအကြီးကျယ်ရှင်းနှံ့စဉ်းစားသမုဒယသစ္စာကျူးစားပြီးဘာသစ္စာရတာဒုက္ခသစ္စာရတော့ gain ဒုက္ခပေးတာလေသူများလားသမုဒယသစ္စာရတဲ့ဒုက္ခသစ္စာကိုကြည်နပ်နေတော့လေ gain ဘာသစ္စာကလက်ခံတာသမုဒယသစ္စာကလက်ခံနောက်ဘာသစ္စာရဒီကံနဲ့အကျိုးပြီးဆိုရင်တော့ပရိစ္ဆေသမုပ္ပါဖြန့်လန်းတွေ့မှာလားအဝိုင်းပေါ်အဝိုင်းပြီးမှာအဝိုင်းပြီးတယ်ဆိုတာခင်ဗျားတို့ယူထားတယ်အတိတ်ကကောင်းလို့ဘူးကောင်းမှာနာကြည့်ကြည့်နဲ့နာနော်အတိတ်ကကောင်းတာကဘာသစ္စာဘူးကောင်းတာကနောင်ကောင်းအောင်လုပ်တာကနောင်ကောင်းတာကမလုံးရမက်ကနဲ့မပြောတာဒါဖြင့်ကံနဲ့အကျိုးပေးလောက်ယုံကြည်တဲ့ပုဂ္ဂိုလ်ကြီးသမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာရတာကိုကြည်နပ်နေတယ်ကြည်နပ်နေတော့ gain ခွန်မာကြီးမက်ကသစ္စာပေါ်ပါမက်ကသစ္စာမပေါ်ဘဲနဲ့နိရောဓသစ္စာကို gain မျက်မှောက်ပြီးတော့ပုဂ္ဂိုလ်တူဦးတယောက်ရှိရတယ်ဒါဖြင့်ကံနဲ့အကျိုးပေးယုံကြည်သုတိကိုကြိုက်တယ်ဒုက္ခိကိုကြောက်တယ်သုတိတော့ဘုဆိုအတိတ်ကကောင်းလို့ဘူးကောင်းမှာအတိတ်ကကောင်းတာဘာသစ္စာဘူးကောင်းတယ်လို့ယူတာနောင်ကောင်းအောင်လုပ်တာနောင်ကောင်းတယ်လို့ယူထားတာမက္ခသစ္စာနဲ့နိရောဓသစ္စာပါရမပါပါဘူးဒါဖြင့်ကံကံကိုယုံကြည်ုံနဲ့သာသနာတွင်ရောက်ပါလားမရောက်ပါဘူးအကွက်နဲ့ပြောမှလက်ခံနိုင်တယ်နော်အကွက်နဲ့မပြောလို့ဒီပရိစ္ဆေသမုပ္ပါအကွက်နဲ့မရှင်းရင်အာမေကံကံကြီးယုံကြည်နဲ့နိဗ္ဗာန်မရောက်နိုင်ဘူးဆိုရင်တော်ပုဂ္ဂိုလ်လက်မခံဘူး။ဘာလို့နိဗ္ဗာန်ဒီကံကျိုးပြီလားတဲ့ဉာဏ်ကျိုးပြီ။ကာမတက္ကတဉာဏ်လေးကတော့ခမများပြီဥပတိပဲရောက်ပါနိဗ္ဗာန်တော့မရောက်တချို့ကတစဟိုတစ်ဆင့်ပြီးတစ်ဆင့်ဆိုလို့နောက်ဆုံးတော့နိဗ္ဗာန်ရောက်အောင်မှာပေါ့လို့ဒီလိုယူတယ်မဟုတ်ဘူးတဲ့ဒါဟာဦးဇင်းတို့တရားဓမ္မကြီးသူ့အစဉ်တန်းနဲ့သူအကျိုးပေးတာကိုစဉ်းစားကြည့်ဥထုအောင်မှန်ပါဗျာခုကံဥထုအောင်ရထားတဲ့ခန္ဓာဗာသစ္စာကတည်တောင်းလာငယ်ခုရောက်ရမှသားနဲ့တပည့်နဲ့စီးပွားနဲ့အမလီပြည့်ပြည့်စုံစုံနေရတော့ဥထုအောင်ကြီးကမကျေနပ်ဘူးလားဟုတ်ဗျာအသာမထွက်ဘူးမကျေနပ်ဘူးလားကျေနပ်သလားရဲရဲပြောပါဘုန်းကြီးကဘလူးမှမဟုတ်ခဲနဲ့ကျေနပ်တော့ဒုက္ခသစ္စာကိုဗာသစ္စာနဲ့သိမ့်ပိုက်
ဒါဖြင့်နောက်ဘာသစ္စာပြန်ရဘုရားမှာနဂိင်းကြီးနဲ့နတ်ကြီးဖြစ်တော့လေဘာသစ္စာကြိုက်ဘူးလားကြည့်မကြိုက်ဘူးဆိုတာအတန်ပြုံးနဲ့မထွက်ဘူးခင်ဗျားတို့ကြိုက်ကဟုတ်လားဒုက္ခပေးနေကြသူများပေးတာလားသမုဒယသစ္စာကပေးဒီသမုဒယသစ္စာကိုဘုရားကပါဟတဗကိစ္စနဲ့ပေးရဟောသစ္စာနဲ့လျော်တဲ့ဉာဏ်ကြတယ်ဓမ္မစကြာမှာလာတယ်လေပါဟတဗန္တိပဟိနန္တိလို့မလာဘူးလားဒုက္ခသစ္စာကြတော့ပရိညာယန္တိပရိညာတန္တိလို့မလာဘူးလားဟောသမုဒယသစ္စာပေးရမယ်ကွာဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်သိပြီးထားခဲ့ရဟောသစ္စာနဲ့လျော်တဲ့ဉာဏ်ကဥက္ကိုင်းသစ္စာနဲ့လျော်တဲ့ဉာဏ်မရတော့ပေးရမယ်ကိစ္စကိုကြိုးစားတယ်ပိုင်ပိုင်နိုင်နိုင်သိပြီးတော့ထားပြခဲ့ရမှာကိုအသိဖက်တာစေစာတင်ဝင်တဝဲလုံးငြိမ်သွားပြီငြိမ်ကြီးထိုးလိုက်ပါစေစာကိုယ်ကလည်းကိုယ်တော့ဟုတ်ပြီအခုဖျားပွင့်လာတဲ့အခါကျတော့ဓမ္မစကြာတရားဥမှာလေညွှဲကြီးငါ့ဟောတော့ဟောသမုဒယသစ္စာဘေးกว่าဒုက္ခသစ္စာပိုင်ပိုင်နိုင်နိုင်သိအောင်လို့မေဃသစ္စာဘာဝိတ္တဗကိစ္စနဲ့ပွားกว่าဓမ္မနိရောဓသစ္စာနဲ့မျက်ပေါက်ပြုရမယ်လို့သစ္စာ၄ပါးမှာမလာဘူးလားလားသူသမုဒယသစ္စာဘယ်ရမှာကိုတို့တော့ကျူးစားတယ်ဒုက္ခသစ္စာပိုင်ပိုင်နိုင်နိုင်သိပြီးထားကြရမှာကြတော့အသိဖက်တာခင်ဗျားတို့နိဗ္ဗာန်ရောက်မဲ့ပုဂ္ဂိုလ်ပါရဲ့လားပါပါနိဗ္ဗာန်နဲ့နီးကြလားနီးပါဟောနိနာအောင်ပြောတာလားဖြစ်စဉ်ကပြောတာအပြောကြမ်းတာလားဖြစ်စဉ်မှန်တာလားပရိစ္ဆသမုပ္ပါအကန့်တူတယောက်တည်းဖြစ်စဉ်လားခန္ဓာရတဲ့ပုဂ္ဂိုလ်ရဲ့ဖြစ်စဉ်သောသောတွေကချီးထားတာတော့ကြငါဖိပြောတယ်သူ့ဖိပြောတယ်သူ့ချိတ်တယ်ငါချိတ်တယ်ပြင်းနေမှာဆိုအစိုးကြီးတွေကဒါခန္ဓာရတဲ့ပုဂ္ဂိုလ်ရဲ့ဖြစ်စဉ်စာချုပ်ကချုပ်ထားလိုက်ရတာရှိလို့ရှိတယ်အဲချွတ်ကြည့်မင်းကူဗာသစ္စာကျူးစားကြတယ်အတိတ်ကလူမဗာသစ္စာနဲ့နေအဲ့ဒါနဲ့လွတ်အောင်ယုံမှတော်လားဆိုတော့လူကြီးတွေမေးလို့မဖြစ်ဘူးလူကြီးတွေကလားပရိယေကသိညာဟိုထွန်းရင်တော့မျိုးပိုးဆိုးသွားမယ်ရှင်းမရှိရဲ့ဟင်လူကတရားဝင်မိုးနိုင်တာတချို့ရုံးကားဆိုတယ်လူကြီးတွေကတဲ့အမျိုးသားတွေကဆက်လျောက်တော့ပြင်းပြီးပျောက်သွားတယ်ဘလူဒီမှတော့မသိဘူးပေါ့လေသူတို့ဒုက္ခကြွရမယ်အလုပ်တော့သူတို့မလုပ်ဘူးဒုက္ခရောက်မယ်အလုပ်တော့သူတို့ကျူးစားတယ်ဒုက္ခလွတ်တဲ့အလုပ်လုပ်ပြီးရိတ်တာလာတာကိုတယ်လီဖုန်းနဲ့ပြန်ဆက်ပြီးတော့ဒုက္ခရောက်မယ်အလုပ်ပြန်ကျူးစားပြီးဘသူရတော့မပြောပါဘူးဘယ်လိုတော့ဥထောင်းအမဝခံစားတယ်ကိုဥပဒနဲ့ကိုလည်းတော့အချိုးကိုတေးစဉ်းစားဘုရားသူကသမုဒယသစ္စာပါတယ်ဒုက္ခသစ္စာကြတော့ပိုင်ပိုင်နိုင်နိုင်ပြီးထားကြရမေဃသစ္စာကြတော့ဝါသူကမေဃသစ္စာပွားများမယ်ဆိုတာနဲ့သမုဒယသစ္စာပွားနေတာနဲ့ဘယ်ရင်ကများဒါဖြင့်ကိုလိုကြီးရဲ့နိဗ္ဗာန်ရောက်အောင်ပို့မယ်လို့ပွင့်လာတာခမည်းတော်နဲ့ကိုလိုကြီးနဲ့များတဲ့တာအမှမဆုံးဘူးဟင်စဉ်းစားအမတန်ရှင်းအောင်ပြောနိုင်မှလက်ခံမယ်နော်သစ္စာတရားကဘုရားတဆူပွင့်မှဒီသစ္စာတရားကပေါ်တာဒီသစ္စာပေါ်ဖို့ရကလည်းဒီပရိစ္ဆာသမုပ္ပါဒ်အခြေခံနဲ့ရှင်းမှလက်ခံတယ်တိုက်ရိုက်ဘုရားတော်ပြောစောစောကပြောတယ်လို့ပြောရင်လက်ခံမယ်ထင်မလားဒီပရိစ္ဆာသမုပ္ပါဒ်နဲ့ကျတော့ညင်းလို့ရသေးလားဒါတဦးတယောက်တည်းဖြစ်စဉ်လားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဖြစ်စဉ်ကံကျူးပြီးလည်းမပယ်နေပယ်လိုက်ရင်နိဒံပိစ္ဆာဒိဋ္ဌိဝင်သွားမယ်ဒီအကျိုးပြီးตายရင်လည်းတန်မြာထွက်လန်းပိတ်သွားဟောဆိုကံနဲ့အကျိုးပြီးယုံပြီးတော့ရတဲ့အကျိုးပြီးตายရနေတော့ဘယ်ကလာပြီးသူဘက်ကလမ်းပေါ်တက်တော့ပါလေဟုတ်တယ်မဟုတ်လားမယုံကြည်ရင်လည်းနိဒံပိစ္ဆာဒိဋ္ဌိ
用基比如都会阿古罗梅路，统统下来讲喏了，当木的得啥就啥的，都个得啥呀了，艰难里头的，跟每个得啥呢，你要得啥包的了，都干的就会么白呢做啦。ဒီကံနဲ့အကျိုးပေးကြောင့်ကျွတ်တို့သူ့တိရောက်တာပဲဒီသာသနာနဲ့ဒီဆရာကောင်းသမားကောင်းဖြစ်တဲ့မိုးကုတ်ဆရာတော်ဘုရားကြီးတွေလိုပုဂ္ဂိုလ်သူပုဂ္ဂိုလ်များနဲ့တွေ့ရတာဒါကံကျိုးပေးတယ်သို့တော့တွေ့ပြီမဲ့ဘုရားတော်ပြောတော့တရားနဲ့တွေ့ဖို့ကြတော့ကံကျိုးပြီးနဲ့ပြီးမှလားတဲ့သစ္စာနဲ့လျော်တဲ့ဉာဏ်ရမှပြီးမှလားသစ္စာနဲ့လျော်တဲ့ဉာဏ်ရမှပြီးမှဒါကြောင့်ခမရတို့မနေ့ကဦးဇင်းပြောတယ်ဘုရားရဲ့ရွှေတော်မျိုးတော်ဖြစ်တဲ့ဟုတ်ဒီဝရကြီးကကံကျိုးပြီးဗျာဘုရားနဲ့တော့ညီတော်လည်းဟုတ်တယ်ရောက်တော်လည်းဟုတ်တယ်သို့တော်ကတော့သစ္စာနဲ့လျော်တဲ့ဉာဏ်မရတော့ဟောဘုရားကိုတည်ကြောင်းကြံတာသစ္စာနဲ့လျော်တဲ့ဉာဏ်ရတယ်ညီတော်အာနန္ဒတာကြည်စမ်းဘုရားကိုယ်တော်မြတ်ကြီးကိုနာလာကြီးရှင်ကြီးအရေကုန်းပေါင်းတိုက်ပြီးတော့နင်းဖို့ရာခါတဲ့ဒီဝရကကြံကြည့်ပြီးအဇာတနဲ့တိုင်နေပြီးလွတ်လိုက်တာခရကြီးတော်အနန္ဒဘုရားရှိသွားရက်တာဟောသစ္စာနဲ့လျော်တဲ့ဉာဏ်ရတော့ဘုရားကိုအထိတ်ကိုက်မခံဘူးသူရှိကနေပြီးနေဆိုပြီးညီတော်အနန္ဒရှိတက်တာဘလောက်กว่าချာစဉ်းစားအများတော်ကောင်းကင်ပြန်မြေရှိုးတာသိတ်ထင်ကြီးနဲ့ဒါလောကီစံဒီဒါကံကျိုးပြီးနေတဲ့ဘုရှိသေးတာလေဒီဝရကအဇာတသွားစီးရုံတဲ့ခါကျတော့ဟိုတငယ်ရောင်ဖန်ပြီးမူရီလည်းပဲပတ်ဆင်းစားလာတာဟာသိတ်တကူကြည့်တာပဲဆိုအဇာတကတခါတည်းအကျိုးဟုတ်လားအကြည့်ကျယုံကြည်သွားတာသူပြောတယ်များရှောက်လို့တာနောက်ဆုံးကသူရမယ်မဲ့ညာဘုံညာကိုဆုံးရှုံးနေဘဝမျိုးကိုမရောက်ဘူးလားရောက်တကူနဲ့တိမ့်သွင်းလိုက်တာတခါလဲအဇာတကအဖဘိန္ဒာမင်းကြီးကိုဓာခွဲပြီးစားနေကိုပက်တတ်တာဒါအဇာတကဒီပြတ်စီးရုံးလိုက်တာဟိုတကူပြစီးရုံးလိုက်တာခုနေများခင်ဗျားတို့ကောင်းငင်ကပြန်လာလို့ရှိရင်ခင်ဗျားတို့ဒီထက်တယောက်ကြာမှာဥထုံးရပါတယ်ဟုတ်တယ်ကြာဟမ်ရွှေဖြစ်မယ်ငွေဖြစ်မယ်ဆိုတော့ကြာပါတယ်ဟာတူလို့ပြောပါရေရေပြောဟမ်စဉ်းစားအဇာတတလောက်အကျူပြီးဟုတ်လားကိုယ်တော့ဇောတိကလောက်အကျူပြီးတန်တဲ့ပုဂ္ဂိုလ်ကံကျူပြီးတာတဲ့ပုဂ္ဂိုလ်ရှိရလားဟင်းဘိဗာယမင်းကြီးနန်းတော်တွေကိုတာသေးတာသူ့ဆောဦးကလေသူ့ပစ္စည်းကသင်ကျင်လိုက်တာသူမပေးလို့ရှိရင်မျက်တပင်တော့မရဘူးဘလောက်စစ်ချင်ကံကျူပြီးကံပြီးတော့ကြတော့သူ့ဒကမကမြောက်ကျွန်းသူအတုလကာဥဋ္ဌာကြီးတည်ရတော့မကြဘူးကံကျူပြီးပါတာပြီးတော့ချက်ပြုတ်စားတာကမင်းနဲ့ချက်တာမဟုတ်ဘူးဗရမများခဏောင်းနဲ့ချက်စားတာအဲဒီတော့ဥစဉ်တို့ကဓမ္မဒီကိုက်ကံကျူပြီးနေတဲ့မှာဟုတ်လားအကျူပြီးလိုက်တာခုတော့ဘိန္ဒာမင်းကြီးနန်းတော်တဲ့သားလေမသားဘူးလားသားလေသူ့ဒကမကမြောက်ကျွန်းသူအတုလကာကြီးတရားကအောင်ပို့ပြရတာခိုင်သူပစ္စည်းကစင်ကြယ်သမားဘတူးမှယူလို့မရတာဒီပြင်ဟာမကြည့်နဲ့အဇာတကမင်းဖြစ်လာတဲ့အခါကျတော့ကိုယ်တော်ပြောဇောတိကလက်စုပ်ကိုအရှင်မင်းကြီးအလိုရှိရင်ချွတ်ယူပါဆိုတော့ရရရှင်မြောင်ငါးစီးအားဆောင်တဲ့ပုဂ္ဂိုလ်တော်အဇာတကဒီလက်စုပ်ကိုချွတ်လို့မရသို့တော့အရှင်မင်းကြီးအလိုရှိရင်လောဝဖြတ်မှာဆိုဘာမှမလိုရဘဲနဲ့အကုန်လုံးဖြောဆိုလက်ဆက်ကြောင်းကလက်စုပ်တွေအကုန်ကြတာဥထုအောင်ဒီလူစည်းစိမ်မျိုးဒီလူအကျိုးပေးမျိုးများတွေ့ရင်ဒီရိတ်တာရောက်ပါဥထုအောင်လည်းမဟုတ်ပါဘူးအားလုံးရောက်ပါမလားမလွယ်ပါဘူးကွာတချို့ကအိမ်နဲ့အဆင်မပြေလို့ခိုင်းမထူးဘူးကွာဆိုပြီးထွက်လာတယ်လေပါကောင်းပါတချို့ကမာတွေကဟိုးဒါလောက်တော့ဘယ်လိုလုပ်လို့အကောင်းမတင်တဲ့ဒီလိုတော့ခိုင်းကိုမရှိအကြောင်းသိရောပေါ့ဆိုထွက်လာတဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိတယ်ခင်ဗျားတို့ဖြစ်စဉ်တွေကတော့ဝင်းထဲမှာပေါ်တတ်တဲ့သဘောပြောတာဘတူပဲဝါလို့တော့ဥဋ္ဌာကြီးမပြောရပါဘူးအဘိညာဉ်မရဘယ်သိလဲသို့တော့ဓမ္မဖြစ်စဉ်ကတော့ဒီတိုင်းလာတတ်တယ်ဘုရားရိပ်သာကြီးဖြစ်တာပြောတာဗာဒီတောင်ကြီးမှာဖြစ်တာပြောတယ်လို့မယူပါနဲ့ဟုတ်လားညောင်ရိပ်သာကြီးကျတော့အသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုအလုတ်လုတ်တဲ့သူတို့ကဘယ်များဖြစ်လို့ခါက
ဟိုနေရာလဲသူပါမှဒီနေရာလဲသူပါမှကိုယ့်ရင်ဖြစ်နေတာဟုတ်အဲဒီတော့မင်းများဖြစ်ဖြစ်ပြောလိုက်ဆိုလိုက်လို့ရှိရင်သူကကြီးရှိရဖြစ်နေမဖြစ်တော့ဒါအမိကုသိုလ်လည်းရတယ်လीစိတ်လည်းချမ်းသာတယ်ရိတ်တာတော့ကြိုင်သွားပြီတော့ကျွန်တော်တို့ကဟောရပြည်ပြည်စုံစုံထောက်ပံ့လို့ဆိုတော့ရိတ်တာရောက်တော့သူဟိုမှာအိမ်မှာရှုပ်လို့မရတော့ညတလား400လောက်ပြီအမိလှူလဲတူလीစားလဲစားပြီးတော့ပစ္စည်းလဲလာဖို့မယ်ဆိုတော့ဟိုဒါတော့ကောင်းရင်သားလည်းမသွားရင်လည်းဘေးကအပြောခံရကြည့်ရဲ့ဆိုပြီးအောင်ဥပြီးထွက်လာတဲ့ပုဂ္ဂိုလ်လည်းရှိဘုရားအောင်ဒီနေ့1000ပြီးနေနိုင်မှာနေနိုင်ပါဘုခမရပြီးရမှာဘုန်းကြီးကပြီးမှာမဟုတ်ဘူးဒီလိုဆိုရင်တော့မနေဘူးဘုန်းကြီးစီရမယ်ဆိုရင်တော့ဟောတိတ်သွားတာခင်ဗျကာလတဲ့ဆိုးတယ်နော်ကာလကိုဟုတ်လားကြည်စမ်းနော်အနာဝိတ္တိတာကာလအကြည့်တယ်1000ပေးလို့ကိုယ်တော့တရားသွားနာတာ1000လိုချင်လို့မဟုတ်ဟုတ်လားတရားလိုချင်လို့မဟုတ်ဘူးတကယ်တရားတွေ့တော့ဒီ1000ပေးတာကိုပဲလူတဲ့တူတဲ့ပြီးရင်ခဲ့ရကြီးရဲ့ကိုရှက်တောင်းလာငွေရမှာရှက်ဥပဒေအောင်မြငွေရမှာရှက်ကြလားကိုကဖြေပါဗျာတိကျလူတွေဖြေတော့တောင်းပြင်မြောက်တယ်ဘုန်းကြီးကရန်တိုက်ပြီးတဲ့ခင်းနေမှာတော့ပါလေဟမ်စဉ်းစားကြတကယ်ကံကျူးပြီးရတယ်အလွန်ဆန်းကျယ်တယ်နော်ဦးဇင်းတို့မိုးကုတ်ဆရာတော်ဘုရားကြီးကရှင်သာမဏေဘဝတော်မှာအမှန်တန်လိုင်းတပုတ်ထဲမှာရောက်နေလို့ဘေးရလေးတွေကပျက်စီးမဲ့ထင်တယ်သို့တော့ညာနာဝိပ္ပယဒီဘဝမှာမဲ့ညာဖူညာရမဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်ဘယ်အန္တရာယ်နဲ့တွေ့ပြီးကြော်လာပါမဲ့ညာဖူညာရပြီးရင်တော့သူပျက်စီးရမှာမဲ့ညာဖူညာမရခင်ကတော့ဘယ်လိုအန္တရာယ်နဲ့တွေ့ပြီးကြော်လာပါလဲခုဥက္ကဋ္ဌကြီးကြော်လာခဲ့တာအချိန်မောင်းမရင်းနိုင်ပါဘူးမဲ့ညာဖူညာရတော့ရတိုက်တယ်သို့တော်လေကံကျူးပြီးตายာနေထွက်ပါမယ်ဇောတိကသူအကျိုးပြီးตายာနေရဟန္တာဖြစ်ပါစဉ်းစားပါယုံတော့ယုံကြည်သူအကျိုးပြီးမตายာနဲ့ဆိုတာအဲ့ဒါပြောတာตายာလို့ရှိရင်တခါတည်းကိုယ်ကတော့ဒုက္ခသစ္စာကိုသမုဒယသစ္စာနဲ့သိမ့်ပိုက်တယ်ဒုက္ခသစ္စာကိုဘာသစ္စာနဲ့သိမ့်ပိုက်အမှန်ကဘုရားရဲ့ဝါဒကဒုက္ခသစ္စာကိုဘာသစ္စာနဲ့သိရမှာဟောမေဃသစ္စာနဲ့သိမှဒီဘက်ကသမုဒယသစ္စာသိမှာပေါ့သမုဒယချုပ်မှဒီဘက်ကဒုက္ခသစ္စာသိမှာပေါ့ဒါဖြင့်သစ္စာနဲ့သိမှပရိစ္ဆသမုပ္ပါဖြန့်လန်းတွေ့ကံနဲ့အကျိုးပြီးကတော့အဝိုင်းပေါ်ဝိုင်းပြင်းနေဒါရှင်းနေတာဟုတ်တယ်မဟုတ်လားခင်ဗျားတို့အတိတ်ကကောင်းလို့ဒီကောင်းတယ်ဒီကောင်းမှနောင်ကောင်းတယ်ဆိုတော့ကဲအတိတ်ကကောင်းတာဘာသစ္စာခုကောင်းတယ်လို့ယူထားတာနောင်ကောင်းအောင်ယူထားတာနောင်ကောင်းတယ်လို့ယူထားတာခိုင်းပေးရမယ့်သစ္စာနဲ့ပိုင်ပိုင်နဲ့နဲ့သိထားမယ့်ဥစ္စာကိုကျွတ်တို့ကကျူးစားတယ်ထိုးပြသိရမယ့်မေဃသစ္စာနဲ့ဒီအေးချမ်းမှုဆိုတဲ့နိရောဓသစ္စာကိုရအောင်ကျူးစားဖို့ကြတော့တပိတ်မောက်ထားခဲ့တာဘလောက်ကြာခဲ့ပြီဆိုခင်းကသဲမုံနဲ့မြတ်ဗျာပွင့်တဲ့ဗျာတိုင်းတပည့်တို့လွတ်အောင်ရှောင်းလာဘယ်ဗျာပွင့်ပွင့်ကျုပ်တို့ကျွတ်တမ်းမှန်တာကဲဘာညာမရလို့မဝင်တာဒီသစ္စာနဲ့လျော်တဲ့ညာမရတယ်ကံနဲ့အကျိုးပြီးယုတ်ကြည်လို့ခင်ဗျားတို့အခုသူ့တိရောက်တယ်ဆိုတာဒါကံကျိုးပြီးပြီဗျာအကျိုးပြီးတဲ့မှာထူးကြတာကဲသာသနာတော်နဲ့မကြုံဘူးလားဟောသစ္စာဟောတဲ့ဆရာတော်နဲ့မဆုံးဘူးလားကိုယ်မလဲထောင်နိုင်တဲ့ဉာဏ်သားလေးမကိမ့်ဘူးလားအဲ့ဒါကံကျိုးပြီးဉာဏ်ကျိုးပြီးကတော့ခန္ဓာရှိတဲ့ဉာဏ်သိနဲ့ကြိုက်အောင်ကတော့ကံကျိုးပြီးမျောလို့မရဘူးသူ့နေတွေကလွတ်အောင်ယုံနဲ့သစ္စာနဲ့လျော်တဲ့ဉာဏ်ရမှဖြစ်မယ်ရှင်းကိုရှင်းရင်ဒါဖြင့်ကံနဲ့အကျိုးပြီးလည်းမပြစ်ပင်နဲ့ပြစ်ပေရင်နိတမိစ္ဆာဒိဋ္ဌိဝင်လာသူကောင်းတဲ့အကြောင်းလို့ကောင်းတဲ့အကျိုးပေးတာကိုမကောင်းတဲ့အကြောင်းလို့လည်းမကောင်းတဲ့အကျိုးမပေးဘူးလားပေးရဒါကြောင့်ပယ်လိုက်လို့ရှိရင်အကြောင်းပယ်လိုက်ရင်အာဟိတိကဒိဋ္ဌိအကျိုးပယ်လိုက်ရင်နတ္ထိကဒိဋ္ဌိအကြောင်းအကျိုးနှမျိုးစလုံးပယ်လိုက်ရင်အကရိယာဒိဋ္ဌိခုဗုဒ္ဓဘာသာမှန်ကံနဲ့အကျိုးပေးလို့ယုံကြည်တာများတယ်တချို့ဘာသာဝင်တွေကြတော့ကံကျိုးပေးယုံကြည်သေးလားသူတို့သွားဆွဲချက်တင်တာမဟုတ်ဘူးနော်သူတို့ကကံကျိုးပေးယုံကြည်လဲနဲ့ဘာသွားယုံကြည်လဲဆိုတော့
ပုဂ္ဂိုလ်ကိုသွားလမ်းဆုံးဘယ်နဲ့ကြောင့်ပုဂ္ဂိုလ်လမ်းဆုံးလို့ဆိုတော့ကိုယ်ရှိကိုကပုဂ္ဂိုလ်ထင်နေတာပုဂ္ဂိုလ်ကပဲတည်တောင်းနေဖြစ်ခုဥစဉ်တို့ဓမ္မတွေကံကျူးပြီးယုံကြည်ပြီးဩကိုယ်မှရှိတာကယုံနာပဲခန္ဓာပဲအာယတနာပဲဓာတ်ပဲပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်နေတဲ့ဓမ္မဆက်လေတာပဲဆိုတော့တည်တောင်းတာဓမ္မပဲဖြစ်ရမယ်ပုဂ္ဂိုလ်ကမဖြစ်နိုင်ဘူးဒီလိုမလာဘူးလားတချို့ကကိုယ်တော့ပြောလို့ပဲအာထာဝရယုံကြည်တာနဲ့မာမက်တကယ်ယုံကြည်တာနဲ့ဇမားကြီးယုံကြည်တာနဲ့အမျိုးမျိုးမရှိဘူးလားရှိအဲ့ဒါကြီးကြတော့ခင်ဗျားတို့ကသူတို့မှာကံနဲ့အကျိုးပြီးမယုံကြည်လို့ပုဂ္ဂိုလ်လမ်းဆုံးတာကံဥစဉ်တို့ဗုဒ္ဓဘာသာထဲမှာလဲဟုတ်လားအရှင်ကြီးတို့အရှင်လေးတို့ဘိုးဘိုးကြီးတို့ဘိုးဘိုးအောင်တို့ဆိုတာတွေရတယ်ခိုင်ဒါလားတခြားလားပုဂ္ဂိုလ်လမ်းဆုံးတာများတော့ဟိုရင်းကြတော့ပုဂ္ဂိုလ်လမ်းဆုံးတာပြောတာခင်ဗျားတို့ကြီးကြီးပြူပြူလက်ခံတယ်ခင်ဗျားတို့လမ်းဆုံးတာကြတော့ဟောအတန်တိတ်သွားတယ်ကြီးတတိယတကူကပြဟိုပြီးဘသူကဘာတတ်နိုင်လို့ဟိုသူ့ချီထားတဲ့ဘောင်းတော်လေးတောင်တွက်ချီသွားတာမတတ်နိုင်ဘာတတ်နိုင်စဉ်းစားရသိန်းလေးပါလေးများထားရင်ဖြစ်ဖြစ်ရှုလိုက်နော်ဘုဘောင်ဥက္ကဋ္ဌကြီးကတော့မထားပါနောက်ကဓမ္မကြီးတွေပြောတာတချို့ကပြောတယ်ဟိုဥဒ္ဓမသာရတရားဟောတော့အလုံးရှင်းပါတယ်အဲ့ဒါကောင်းလာတော့အရှင်ကြီးတို့အကြောင်းမကောင်းတာပြောမိတာရည်ခဲ့မိတာပြုံးခဲ့မိတာအမိုက်မဲလေးမလို့ဘွေးမယူပါနဲ့ပြန်တော့သွားတောင်းပါသေးတယ်အရှင်ဘုရားဟောလို့သိရပါတယ်သူဒီလာလျှောက်တဲ့ပုဂ္ဂိုလ်ကမယူအိမ်ပြန်တောင်းပါလေဒါခင်ဗျားတို့စဉ်းစားကြည့်ဟိုထာဝရယုံကြည်တာနဲ့ခင်ဗျားတို့ဘိုးဘွားအောင်ယုံကြည်တာနဲ့ဘာများကွာဟိုကဖန်ဆင်းနေဆိုတာသူကလည်းဘိုးဘွားအောင်ကမမလို့လူရှိဦးကြီးပဲယူလာမလို့လူငွေဦးကြီးပဲယူလာမလို့မလေးလည်းစားလိမ့်မယ်ဆိုတော့ခင်ဗျားတို့ကိုယ်ကံကျူပြီးကိုယုံကြည်တဲ့သဘောရှိသေးတယ်ရှိပါပါဘုရားဒီနေ့တမိစ္ဆာတိတွေဝင်သွားစဉ်းစားပါဦးဇင်းတို့ကကံနဲ့ကျူပြီးယုံကြည်အဲ့ဒီမှန်တဲ့အယူဝါဒတွေပေးပြီးတော့ဩကောင်းတဲ့ကံကောင်းတဲ့ကျူပြီးမှာပဲမကောင်းတဲ့ကံမကောင်းတဲ့ကျူပြီးမှာပဲဆိုတော့မကောင်းတဲ့ဒုစရိုက်ကိုရှောင်မယ်ကောင်းတဲ့ဒုစရိုက်ကိုသူကြိုးစားမယ်ဟိုပုဂ္ဂိုလ်ကြီးယုံကြည်တဲ့ပုဂ္ဂိုလ်ကဘာလို့ရမလဲဆိုလို့တော့တာလေမလုံးဘူးလားလုံးဒီနာတစ်ချိန်ချင်းနေကြာရောက်ရချိတ်နေတာမင်းတို့ကဒီလာရောဝင်သေးတယ်ဗျဒီတို့ကအလာမွန်မှုအပြန်ဝင်တာလည်းရှိသေးတယ်ဗျလူများပြောတာမဟုတ်ပါဘူးနာမောင်ကြောကြောကရှောက်လို့ပါသူကတခါတခါလားလာဆိုအရှင်ဘုရားကလည်းဒီမှာဓမ္မယုံမှာသစ္စာဟောတယ်ဟိုကဘာမှမဟောရဘဲနဲ့ဝန်းဝင်သွားကြတာကိုတော့ဟိုအဆွဲတာရှိတာကိုဘာလို့ဆိုတော့တန်လိုက်ရှိတော့တန်ရင်ရဝန်းကလို့ဟိုကဒိဋ္ဌိလည်းအယူလက်ထားရောဒီကဒိဋ္ဌိရှိတော့ဝင်နဲ့ပြီးအယူထားတာတချို့ကပူးများတောင်ပူးလိုက်သေးတယ်ဒီတည်းကပါများပါနေမလားမသိဟုတ်ဥဒ္ဒကြီးရက်ခတ်စမ်းပါလားပါပါသူများမပါတာလေကိုမပါဘူးအရေးကြီးတယ်နော်ကိုတကားတွေကကြည့်လေဟောလက်မှာဝတ်ထားတာဓာတ်လုံးလက်စွပ်ကလေးတွေဘာလေးတွေမရှိဘူးလားအသားနဲ့ရှိရမယ်ဆိုဓမ္မအန္တရာယ်ကင်းမဟုတ်ဒါဘ누구ကပြေးတာလို့ဘ누구ကပြေးတယ်ဆိုတာသူကသိဟွာပြတာညီကွနေဟိုထွန်းရလို့မေးကြည့်ပါလားကြီးမျက်လုံးပေါက်တောင်မရှိဘူးစဉ်းစားဦးဇင်းတို့တရားဓမ္မကြီးဒါမရှိဘူးလို့တော့ဦးဇင်းတို့မဆိုလိုပါဘူးဒါလောကီပညာတွေကလည်းစွမ်းတာလည်းစွမ်းတာဘူးသို့တော့ခင်ဗျားတို့ကံနဲ့အကျိုးပြီးယုံကြည်ရင်မကောင်းတဲ့ဒုစရိုက်ရှောင်နေကြကောင်းတဲ့ဒုစရိုက်ကြိုးစားတယ်ဒုက္ခိကြောက်တယ်သူသုတိတော့ကြိုက်တယ်ဟောဒီလိုဝေဖန်လိုက်ပါသို့တော့သူကြိုက်တာသစ္စာနဲ့ဝေဖန်တော့ကောင်းတဲ့ကံလည်းဘာသစ္စာမကောင်းတဲ့ကံမတမ်းကြီးဘာသစ္စာအကျိုးပြီးမှာဒုက္ခသစ္စာအကျိုးပြီးကြိုက်နေတယ်ကခင်ဗျားတို့ဒုက္ခချုပ်တဲ့အလုပ်လုပ်ပါဘာပြီဗျာအဝမ်းကြီးပြီးတော့မှာ
Rita Jong is a new Garamari, can they do you know Joki? Who don't do you be Messiah? Tayali will not be at the Nadwan. I am Horitanat, number 2 was 2 to 1. Tanawa can listen, the Mudia decided now who is Zadija, Marna Duka Disa, Kuba Miao. I think I need to begin at the Ara, Madija Venetia. Madija Menetia in Boca Bridi, Duka Domna, Ubayata, the Diaria, Malaula. Can any book or Agua Cholula, Adodia Chilula? Davi Adwa the Mudia? Davi Duka Badisa Pianga. The Muria Desajana and Badisaya. The Muria Doka, a Wango, a Wangida, Nambata Kozia Hilu, Mogosha of the Menchika. Tido, Uzeno de Garamani, Ganishini, this son, the Kuna Shini, Soja Pa. The Muria Desaga Paya Ma. Duga Desaga Payman and Bibi Tagayama. Payama Disa to Juda, Payman and Bibi or Tagayama, a big feta. Cái đó là bé bé phong chú đủ chẳng đấy mà chẳng đấy. Quan đó là bây giờ đi làm mà một việc giờ cái ngã tên một rồi ý tưởng mà mình xí về. Nào là bữa hôm qua cái ngã tên một nhà, đối đó, ít sản này đi ở đây nhà mấy gì càng là phải lâu, chút ta muốn này cũng sống chả pa. Đã nhau càng này chú vi đi, mà tin đi này, ít sản này đi ở đây nhà, uzi lâu lại, thằng nào lâu đã đồng chí, họ. Tissa ti do awizza ga ba phit di jati ba di jaja tissa ti bi lo lai de dana kan ga kanဟုတ်လားလက်ရှိဒုက္ခလည်းသိတယ်လက်မဲ့ဒုက္ခလည်းမလိုချင်လို့ဟောလက်ရှိဒုက္ခသိတယ်ဆိုတာအဝိဇ္ဇာကဝိဇ္ဇာဖြစ်တယ်လက်မဲ့ဒုက္ခမလိုချင်လို့ဆိုတော့တဏှာကအာလောဘဖြစ်ခန္ဓာတိဆောက်တာကအဝိဇ္ဇာတဏှာသမုဒယတစ္ဆာဟုတ်ခန္ဓာသသိရင်တော့ဒီအဝိဇ္ဇာတဏှာသိအောင်တတ်ရပါဟုတ်ဒါဖြင့်လက်ရှိခန္ဓာကဲခမရတို့ကိုယ်တိုင်ဇာတိဒုက္ခမနေကြရဘူးခုခမရတို့ဇရာဒုက္ခနဲ့မတွေ့ရဘူးနောက်တွေ့ရမယ့်ဇာတိဒုက္ခရောမရှိဘူးလားအေးနောက်ဆုံးဘယ်သူမှရှောင်လို့မရတဲ့မရဏဒုက္ခရောမတွေ့ရဘူးဒါဖြင့်ခန္ဓာရတဲ့ပုဂ္ဂိုလ်မှာဒုက္ခများရှိတယ်ဟောဒုက္ခနဲ့ဒုက္ခဇာတိပရိသေတိတုံးကလည်းဒုက္ခပဲအခုပြင်းမြတ်ကိုရောက်လာတဲ့ဇရာဆိုတဲ့စီဇောကလောင်းလို့ဦးအောင်မင်းအောင်ရင်းအောင်ရောအောင်အာရင်ဗလာဆုပ်ရအောင်အည်တွန့်အောင်ဟုတ်လားမလို့ဘူးလားလို့ဒီသွားကျဆံပြူဆိုတဲ့ကိစ္စတွေရောမရှိဘူးလားနောက်ဗျာတိဆိုတဲ့66ပါးယောဂအနှိမ့်ဆက်ကောမခံဘူးလားနောက်ဆုံးမရဏဆိုတဲ့ရွာပြင်မောင်းထုတ်ကံမဲ့ကိစ္စလည်းမရှိဘူးလားအဲအဲ့ဒီဒုက္ခကိုသိတဲ့ပုဂ္ဂိုလ်ကနတ်ဘဝအစလည်းဇာတိအစလူဘဝပြန်ရောက်ပြန်လဲဇာတိကမစဘူးလားစရင်ဇာတိကနေဇရာဗျာတိမရဏမလာဘူးလားဒါဖြင့်လက်မဲ့ဒုက္ခဇာတိကြောင့်ခုရှိတဲ့ဒုက္ခလည်းသိပြီးတော့လက်မဲ့ဒုက္ခဇာတိဗျာတိဗရဏနဲ့ကျုံရမှာလဲမလိုချင်လို့ဆိုတော့အဝိဇ္ဇာကလည်းတဏှာနဲ့ဥသိတာလားဝိဇ္ဇာအာလောဘနဲ့ဥသိတာလားခုကြတော့ခန္ဓာလူချင်းလို့လုပ်တာလားခန္ဓာဇတ်သိဉ္ဇဉ်လို့လုပ်တာလားဒါဖြင့်ဝိဇ္ဇာအသင်္ခါရဗါတဲ့ဗျာဝိဇ္ဇာအသင်္ခါရဆိုတော့ဒါသမုဒယတစ္ဆာကအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာဟုတ်ဝိဇ္ဇာအသင်္ခါရဖြစ်တော့ဒါသမုဒယတစ္ဆာလားမေဃတစ္ဆာဒါဒီမေဃတစ္ဆာခြံရံပြီးလှုပ်လိုက်တဲ့ဒါနကုသိုလ်ဆောက်တည်တဲ့သီလကုသိုလ်ပွားများတဲ့ဟုတ်လားဘာဝနာကုသိုလ်ဟာကိုက်သင်္ခါရနိရောဓအဝိဇ္ဇာကဝိဇ္ဇာဖြစ်တော့အဝိဇ္ဇာချုပ်တော့အဝိဇ္ဇာနိရောဓသင်္ခါရကအသင်္ခါရဖြစ်တော့သင်္ခါရနိရောဓလို့မဆိုနိုင်ဘူးလားအဲဆိုနိုင်တော့သင်္ခါရနိရောဓဝိညာဏနိရောဓဆိုတော့ဇာတိချုပ်မချုပ်ဒါဖြင့်ဘက်ကသစ္စာခြံရံပြီးထူလိုက်တော့လေဦးဇင်းတို့တရားဓမ္မဒီဇာတိချုပ်တာဇရာချုပ်ရဗျာတိချုပ်ရမရဏချုပ်ရတခြားလားနိဗ္ဗာန်ဒါဖြင့်ဒါနနိဗ္ဗာန်မရောက်ဘူးလားဟေးကံဘောကာမတက္ကတဉာဏ်ပေါ်မှာသစ္စာနဲ့လျော်တဲ့ဉာဏ်အကူကြီးထည့်ပေးရမယ်ဒါကြောင့်သစ္စာသိပြီးလှူရင်ခန္ဓာကိုယ်ရောက်ပြီကွာတိုက်ပေါင်သူကွာဆိုတာဟောဒီအကွက်နဲ့ပြလိုက်တော့မှရှင်းသစ္စာမသိဘဲနဲ့လို့သမုဒယသစ္စာကျူးစားပြီးဒုက္ခသစ္စာရသစ္စာသိပြီးလှူလို့ရှိရင်မေဃသစ္စာခြံရံပြီးလှူတဲ့အတွက်နိရောဓသစ္စာရတိုင်းမရတိုင်းအလိုရှင်းတာပဲပရိစ္ဆသမုပ္ပါဒ်နဲ့ထောက်ပြလိုက်တော့ဥဒ္ဓကြီးမရှင်းဘူးလားရှင်းဒါကြောင့်ဘုရားရိတ်တာကအတူခံလိုက်တယ်ဆိုရင်လိုထားတဲ့ဘိုးဘုံနေမှန်ပါဗျာဒလောတော်ကပါတယ်ဥစဉ်တကယ်လေးဥတုနာကပြောသွားတယ်ရီကံအတွက်အတူခံတာဗျာတဲ့ကုံ
公家没有啥，桥到可能到没得压力家了，他真叫啥的？多多当面这啥地的有伢，路干到没表演，没到路上的补补呢，可不干路的不念多嘛收。后来把路的收了。ဘုန်းကြီးတော်မရှောင်ရဘူးဒီဘုန်းကြီးတော်သူတို့နည်းနည်းကြောက်တယ်။ကျန်တဲ့ဘုန်းကြီးတွေကြတော့သူတို့ဟိုလိုလှဲ့ဒီလိုလှဲ့လို့ရတယ်။ဒီဘုန်းကြီးကတော့သူတို့လှဲ့တယ်။ငါကြီးနည်းနည်းလှဲ့ရင်ကောင်းတယ်နော်။ကြာလှဲ့ရင်ကိုယ်ကကျွန်းပြစ်တတ်တယ်လို့ပြောရတယ်။ဟုတ်လား။ဘူးလေလူတို့ပြောတယ်။ဘာလူလို့မေးတော့မိစက်လူတယ်ကိုတော့တဲ့။သူတို့လူကြီးတွေတက်ရင်ပြောပါဦးကျော်ငိန်တို့ဘလူတို့ကတပည့်တွေကပ်ပြရတယ်သူတို့ကလူကြီးတွေကသူတို့မမှုတော့သူတို့ရှိတော့ပြောကြတာပြောတာဟုတ်ပြောတော့ဤသမောင်ကအောက်ကပြက်စီနေပါအကုန်လုံးအပြည့်စုံမိစိတ်တစ်ခုလုံးနေတာတဲ့ဂျန်နရီတာနဲ့ဘာနဲ့ဆိုလားသူတို့ပြောတယ်တကြီးတို့လည်းကောင်းအောင်မနားမထောင်ရဘူးဟုတ်တယ်လားဦးတော်ရေးပြောပါညာခင်ပြီးဖို့ပဲတက်လိုက်ခဲ့ဖို့တွန်းလို့မနေပါနဲ့ဟုတ်တယ်မဟုတ်လားလာလိမ့်လူမဲတူဦးရဲ့ပေါ်ခြင်းပေါ်မှာမများတောင်မဟုတ်ဘူးတူဦးရဲ့ပေါ်ခြင်းပေါ်သူများလားဆိုတော့ဥထုံးအောင်ကသူဘလို့လို့ကြားနေတယ်ပြောရတယ်သူပြန်ချီမှဖြစ်ပါဘူးရှင်းဟောရေးကြလားတော့ပါရင်ဟေးဒါဖြင့်သစ္စာနဲ့လျော်တဲ့ဉာဏ်ရလို့ဟေးဒါနပြုရကိုက်နိဗ္ဗာန်ရောက်မရောက်ဘူးလားရောက်ပါဘူးဒါဖြင့်ဒါနကတန်တရားရှိတာလားသစ္စာမသိလို့ရှိတာဟေးဒါဖြင့်သာနာတွင်ဒါနဖြစ်အောင်လုပ်ဘာသာနာတွင်ရောက်လို့သစ္စာနဲ့လျော်တဲ့ဉာဏ်ရအောင်လုပ်တော့ကိုက်ခင်ဗျားတို့ရတဲ့ခန္ဓာတရားပြမှာဘုရားလာဖန်ဆင်းတာလားသမုဒယသစ္စာကတည်တောင်းတာလားဒါဖြင့်သမုဒယသစ္စာကတည်တောင်းတယ်ဆိုဉာဏ်တဲ့ရှင်းတော့တခြားသေးတာကဝီဇိကိစ္စသေးတာဒို့လို့ယုံပါခြင်းဆိုတော့တန်တရားဝီဇိကိစ္စမသိဘူးလားဒါ तू ကတည်တောင်းလိုက်တာလူတွေလားနတ်တွေလားဗြဟ္မာတွေလားပုဂ္ဂိုလ်လားကတ္တဝါလားဒုက္ခသစ္စာလားဒါဖြင့်ပုဂ္ဂိုလ်တ attva စိတ်သုံးပြီးသစ္စာသဘောနဲ့ဟောဒုက္ခသစ္စာဆိုတာလားရှိတာလို့ပိုင်းနိုင်သုံးကြနေတခြားဒိဋ္ဌိပြုတ်တာလားသက်္ကာဒိဋ္ဌိပြုတ်တာငကွက်ဒိဋ္ဌိဝိသိကိစ္စပြုတ်ပရိစ္ဆသမုပ္ပါနားတယ်မှာဒိဋ္ဌိဝိသိကိစ္စပြုတ်မယ်ဆိုတာဆရာတော်အမိန့်ရှိတာကိုလက်ခံနိုင်အောင်အောက်ကအကူကြီးပေးနေတယ်ခန္ဓာဖြစ်ကြောင်းသမုဒယသစ္စာပေါ်မှာဉာဏ်ရှင်းတော့ဘယ်ကိလေသာသိဒုလို့ယုံမှခြင်းဆိုတဲ့တန်တရားဝိသိကိစ္စဘယ်လိုဖြစ်လာတဲ့ငါပါလိမ့်မယ်ဆိုတာရှိသေးလားသမုဒယသစ္စာဆိုတာပုဂ္ဂိုလ်လားဓမ္မခိုက်ကြည်တောင်လိုက်တဲ့ဒုက္ခသစ္စာထဲမှာလူနဲ့ဓမ္မပုဂ္ဂိုလ်တ attva ရှိရဲ့ဒီလိုသိလိုက်ကြတော့လေဘယ်ဒိဋ္ဌိပြုတ်ခိုက်ကြည်တောင်လိုက်တဲ့သမုဒယသစ္စာဒီဒုက္ခသစ္စာအကျူပြီးတဲ့ကိုအထေသဘောနဲ့လိုက်တယ်ဒီလိုမလိုက်တာပြီးတော့လေတတ္တရဒိဋ္ဌိမစင်ဘူးလားပြုလုပ်ခဲ့တဲ့သမုဒယသစ္စာနဲ့ဟောဒီရတဲ့ဒုက္ခသစ္စာနဲ့အကြောင်းကျိုးကင်းရလားဟောအကြောင်းကျိုးတတ္တိသဘောမကင်းမှုပြီးတော့လေဥဒ္ဒကြီးတတ္တရဒိဋ္ဌိရောဥစ္စေဒဒိဋ္ဌိရောမစင်ဘူးလားထေမလိုက်တာပြီးတော့တတ္တရစင်တတ္တိမကင်းမှုပြီးတော့ဥစ္စေဒဒါဖြင့်သစ္စာနှစ်ခုနဲ့ရှင်းလိုက်တော့မှပိုးပြီးလင်းသွားတယ်မဟုတ်လို့ရင်ဟာတတိတော့ကံကောင်းလို့သူဖြစ်တာလာခြင်းလာမယ်ကံတစ်ခုတည်းနဲ့မဖြစ်ဘူးကံတစ်ခုတည်းနဲ့ဖြစ်ပါမလားကံဖြစ်အောင်လုပ်တဲ့တရားသူများလားအဝိဇ္ဇာလားဒီကုနော်ပြောလို့ဘဝရောက်ကြောင်းလုပ်ကျင်တယ်ဆိုတဲ့ကသစ္စာမသိလို့လုပ်တာဟုတ်သစ္စာသိသွားတဲ့ပုဂ္ဂိုလ်တွေကြတော့ဘုံဘဝဇတ်သိမ်းကြောင်းမလုပ်ဘူးလားတော့ဒါဖြင့်ဘယ်ခန္ဓာပဲဖြစ်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းကသမုဒယသစ္စာကတည်တောင်းတယ်လို့ဆုံးဖြတ်ပါဘယ်ခန္ဓာရဘာသစ္စာလဲဒုက္ခသစ္စာကြီးပဲဟုတ်လားဘယ်ခန္ဓာရဘာသစ္စာလဲဒါဖြင့်သမုဒယသစ္စာကတည်တောင်းတယ်ဆိုတော့ကိုင်ပုဂ္ဂိုလ်ကတည်တောင်းတာလားတဲ့သမုဒယသစ္စာတည်တောင်းတာဝိဇ္ဇာတဏှာဥပါဒံကံပေါ့ဗျာဟုတ်တယ်မို့လားတည်တောင်းလိုက်တော့ကိုင်သမုဒယသစ္စာတည်တောင်းလိုက်တော့ကိုင်ဘာသစ္စာရတာဒါဖြင့်ဒီတောင်တဲ့အကြောင်းတရားပေါ်မှာဉာဏ်ရှိရင်ဘယ်ကိလေသာသိဒုလို့ယုံမှခြင်းဆိုတဲ့တန်တရားဝိသိကိစ္စရှိသေးလားဒါ
တီတောင်လိုက်လို့ပေါ်လာတဲ့အကျိုးဒုက္ခသစ္စာခန္ဓာထဲမှာလူနတ်ဇမာပုဂ္ဂိုလ်တ attva ရှိရဲ့ဒီလိုပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့သစ္စာသဘောအထိဉာဏ်ရောက်သွားတော့ဘယ်ဒိဋ္ဌိပြုတ်သစ္စာနဲ့ကိုပြုတ်တာနော်ဒါဖြင့်သမုဒယသစ္စာအကြောင်းတရားဒီဒုက္ခသစ္စာအကျိုးတွေကိုအထေသဘောနဲ့ကိုလိုက်တယ်မလိုက်တာပြီးတော့တတ္တရဒိဋ္ဌိမစင်ဘူးလားပြုလုပ်တဲ့သမုဒယသစ္စာနဲ့ရရှိတဲ့အကျိုးဒုက္ခသစ္စာနဲ့အကြောင်းကျိုးတတ္တိသဘောကိုကင်းရလားဒီလိုအကြောင်းကျိုးတတ္တိသဘောမကင်းတာပြီးတော့လေဥစ္စေတာဒိဋ္ဌိမစင်ဘူးလားဒါကြောင့်ခမည်းတော်ဆောင်းပုတ်လင်္ကာထဲမှာမနေ့ကလည်းဦးဇင်းတို့ပြောခဲ့အဝိဇ္ဇာနှင့်တဏှာရင်းခံဥပါဒံကံကြောင့်ယုံနာပေါ်အပင်မမျိုးမျိုးမအပင်အမြင်မပြတ်ဆက်ဆက်သိဟံကံကြောင့်နာယုတ်ကြောင့်ကံအဖန်ပန်ဖြစ်ပြန်ဤအလျော်ဓမ္မာတရားစသည်များကသင်္ချာပြုပြီးစီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဘူးဉာဏ်ဖြင့်ရှုရင်းပြောဘာဉာဏ်နဲ့ရှုရသစ္စာနဲ့လျော်တဲ့ဉာဏ်ရအောင်ပေးထားတဲ့ဆောင်ဖို့သိုးကောင်းအောင်ထိုးထားတာမဟုတ်ဘူးသစ္စာနဲ့လျော်တဲ့ဉာဏ်ရမှအဝိဇ္ဇာနဲ့တဏှာရင်းကဥပါဒကံကြောင့်ယုံနာပေါ်တာသူလက်ခံပါလို့မို့လို့ရင်တရားဓမ္မဘုရားလာဖန်ဆင်းတယ်ဆိုရင်သစ္စာနဲ့လျော်တဲ့ဉာဏ်ကွဲသွားတယ်ဒါကိုပေါ်လွင်စေခြင်းလို့ပါခင်ဗျားတို့ကရတာဘယ်ဉာဏ်ရအောင်ဆုံးပါတယ်ဆိုတာရှင်းစီခြင်းနဲ့ဥဋ္ဌာကြီးဟင်ကုန်းကောင်ခုဆရာတော်ဘုရားကဘယ်ဉာဏ်ရအောင်ပြီးဆုံးမသွားတဲ့ဆောင်းပုတ်လေသစ္စာနဲ့လျော်တဲ့ဉာဏ်ရအောင်ဆုံးမဒါမူလနဲ့ဗျာနေပြီးနောက်ဆုံး920ဤရှိတွေကိုအလွယ်ကျက်မှသိစီအပ်ပြီးသန္တရာမလွတ်ကြောင်းဒီဆိုတဲ့ဆောင်းပုတ်ပင်ကလည်းဟေးပုဂ္ဂိုလ်တ attva ဆိုတဲ့လုံးဝမရှိဘူးကွသူအကြောင်းဓမ္မကြောင့်သူအကျိုးဓမ္မဖြစ်တာပဲမူလနဲ့ဗျာကြောင့်မင်းတို့ခန္ဓာဖြစ်တာသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာအတိတ်ကြောင့်တလားပြစ္ဆုတ်ပံအကျိုးတလားအင်္ဂါ12ပါးဆိုတော့လေအဝိဇ္ဇာကနေပြီးနောက်ဆုံးဇယမရဏတိသူအကြောင်းဓမ္မကြောင့်သူအကျိုးဓမ္မဖြစ်တာကိုအတိညာနဲ့လည်းရှင်းกว่าအပွားညာနဲ့လည်းရှင်းกว่าအပေညာနဲ့ရှင်းနိုင်ရင်မင်းသောတာပန်တည်မယ်กว่าတခါတည်းဆောင်းပုတ်လေငါထဲမှာကွာတခါတည်းမဲ့ကျင်လန်းတန်းပြအလွန်လေးနဲ့တယ်နော်သိုးကောင်းဟုတ်လားလုတ်သွားတဲ့ဆောင်းပုတ်လင်္ကာမဟုတ်ဘူးညံပြီးသွားတဲ့ဆောင်းပုတ်လင်္ကာအဲ့ဒီဥစ္စာလေးကို30ဒီပြန်များတွေးနေဟုတ်ပါပြီသူเจ้าကြောင့်ရုပ်ဟုတ်လားကံကြောင့်နာယုတ်ကြောင့်ကအဖမ်းမှန်ဖြစ်နေတာပဲဟုတ်လားဒါနာယုတ်ရတယ်ဆိုရင်ခင်ဗျားတို့ကံရလုတ်ပါမြင်လာနေပြီးတော့လိုချင်တယ်ဆွဲလန်းတယ်အားထုတ်တယ်ဆိုတော့တဏှာဥပါဒကံပေါ့အမြင်နာမကြည့်နာဘူးဆိုတော့ဒေါသတောကပရိဒေဝဒုက္ခဒေါမနတအဝိဇ္ဇာသင်္ခါရသောကံလန်းဆုံးတာအမြင်နာခန္ဓာပေါ်တာမသိဘူးဆိုတော့လေမောဟဆိုတော့အဝိဇ္ဇာပစ္စယသင်္ခါရဟောကံလန်းဆုံးညာလားဒါဖြင့်ဒီနေ့ကံပေါင်းဘယ်လောက်အကျိုးပြီးပေါ့ဒါဖြင့်ဒကာကြီးတို့စဉ်းစားကြကံကျူးပြီးနေတဲ့မှာနေရင်တခြားနဲ့ကျွေးစားရမှာလားခန္ဓာနဲ့ကျွေးစားဒီကြောက်စရာကောင်းဒီချစဉ်းကံကြောင့်နာယုတ်ကြောင့်ကံအဖမ်းမှန်ဖြစ်နေတယ်ကွာအပင်မမျိုးမအပင်ဆိုတော့ကဲအမျိုးနဲ့အပင်ဘယ်ရင်ကစအစကိုရှာအစရှာလို့စဉ်းစားရင်ကြက်ဥနဲ့ကြက်မဘယ်ရင်ကစလို့တချို့ကကြက်ဥကရှိလို့ကြက်မဖြစ်ရတာဟိုးဒါဖြင့်ကြက်ဥကရှိလို့ကြက်မဖြစ်တော့ဂိုင်းဟုတ်ပြီထားပါတော့ကြက်ဥကကြက်မကကြက်ဥတော့မပေါက်ဘူးလားလို့ပြောပေါက်တယ်ဒါဖြင့်ကြက်ဥနဲ့ကြက်မနဲ့ကြက်ဥဘယ်ရင်ကစားလို့ဆိုတော့နောက်ဆုံးကြတော့မျက်စိလဲသွားအစရှာမရဘူးတော့ကိုဒီမှလည်းခင်ဗျားတို့ကံအားကိုရင်အဝိုင်းပေါ်အဝိုင်းကြည့်ပြီးထွက်လန်းတွေ့စရာမရှိတော့ခန္ဓာနဲ့ကျွဆမှာဘာနဲ့ကျွဆမှာလဲခန္ဓာနဲ့ကျွဆတာတော့ညစ်နာတာဘယ်ရှိမလဲဥထောင်းပါမှန်ပါဗျာဥဒိသွားစတယ်ဆိုလည်းဒီခန္ဓာကြီးနဲ့ကျွဆဒုတိတော့ရောက်ပြန်တော့လေဒီခန္ဓာကြီးနဲ့မလီထိတ်เสียလန့်เสียကြောက်เสียကောင်းတယ်စဉ်းစားပါဥထောင်းပါကိုမိဘလို့သဘောထားပြီးရင်းနှီးအားလုံးကျေးဇူးစနေတယ်နော်မှန်ပါဗျာဥထုံးရင်လုံးသတိထားပါအားလုံးသတိထားပါခန္ဓာနဲ့ကြွစားတယ်ဆိုတော့စဉ်းစားကြည့်ဆရာတော်အမိတ်ရှိပြီနွားများပါနဲ့ဆိုင်ပခုံးနဲ့ဆိုင်
ဟိုချက်ကလေးတွေဝက်ကလေးတွေကြတော့သူတို့အသားနဲ့အသက်ဆွန့်ပြီးစားကြည့်ဟိုမြင်းများကြတော့ဟိုပခုံးနဲ့ပဲဆိုပါစို့ဟုတ်လားဟိုအသက်ဆွန့်စားရတာစားရဆရာတော်ကအမိတ်ရှိတယ်ပခုံးထမ်းစားရတာကနည်းနည်းတက်တာသေးတယ်အကြောင်းမသိလို့များတစ်ချက်တိမ့်တော့လို့အပေရောက်သွားရင်သူ့တိပြန်ရောက်ဖို့ရှိသေးတယ်တကံပြီးတကံခံလျောပြီစဉ်းစားဒါဖြင့်သစ္စာနဲ့လျော်တဲ့ဉာဏ်သည်မကောင်းတဲ့ဒုစရိုက်ကံသောတာပတ္တိမဲ့ရသွားရင်အပေလေးပါးသွားတဲ့ကံဒီဟောဒီကံဖြစ်မဖြစ်ဖြစ်ပါဘူးသူတိသွားတဲ့ကံလည်းကြည့်အလွန်ဆုံး9ဘဝပဲကွာ10ဘဝမဟုတ်ဘူးဟောဘလောက်ဇတ်သိမ့်နိုင်ပြီတွေ့ကြည့်လားဒါကြောင့်သောတာပတ္တိမဲ့ရဖို့ရည်ကြီးတယ်ဆိုတော့သောတာပတ္တိမဲ့ကာကန့်ကွက်တာတခြားလားဒိဋ္ဌိဒါဖြင့်ဦးဇင်းတို့တရားဓမ္မဒီဒိဋ္ဌိတော့ခင်ဗျားတို့ဒီပရိစ္ဆသမုပ္ပါဒီအကြောင်းကျိုးသိလိုက်တော့ခိုင်အကြောင်းပေါ်မှာညာရှင်းတော့ဝိသိကိစ္စမသိဘူးလားအကျိုးရမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောဉာဏ်နဲ့ဆုံးဖြတ်နိုင်တော့တက္ကာဒိဋ္ဌိပြုတ်မပြုတ်ဒီအကြောင်းဓမ္မဒီအကျိုးဓမ္မတွေကိုအထေသဘောနဲ့မလိုက်တာပြီးတော့လဲတတ္တရာဒိဋ္ဌိမစင်ဘူးလားဟောအကြောင်းဓမ္မနဲ့အကျိုးဓမ္မဒီအကြောင်းကျိုးတတ္တိသဘောမကင်းပုံပြီးတော့လဲဥစ္စေတာဒိဋ္ဌိမစင်ဘူးလားဒါဖြင့်ကံအကျိုးပြီးကိုခန္ဓာနဲ့ဆက်မှာညာနဲ့ဆက်လိုက်ကျွေးသိမ့်တင်တာသတ္တိရဲ့ပြည်ဟိမလီဘုဂုဆရာတော်ဘုရားကြီးကဘုရားဟောတဲ့အတိုင်းဟောသွားတာကျွေးသိမ့်တင်တာသတ္တိရဲ့ပြည်တယ်ဆိုတော့အလွန်ဆဖို့ကောင်းတယ်နော်ဒါကြောင့်ခမရတို့ခန္ဓာတွေကိုဦးဇင်းကသတိပေးတယ်ဖြစ်ပြသာထားစမ်းပါဦးပရိစ္ဆသမုပ္ပါခန္ဓာသိအောင်လုပ်စမ်းပါဦးခန္ဓာသိရင်ခမရတို့စားရကြည့်တော့ဘယ်လိုပြောမလဲငန်တယ်လို့ပြောမှာပေါ့တင်ဝဲဟာစားရကြည့်ရင်ဘယ်လိုပြောမလဲကိုကငန်ကျင်လို့လားသာတတ္တိကပြဒါဖြင့်ခန္ဓာလို့သိရင် तू ကဘာပြောမှာအနိစ္စပြောမှာဒုက္ခပြောမှာအနတ္တပြောမှာခန္ဓာကပြောမှာဒီသုံးမျိုးပဲပြောစရာရှိတယ်သူ့မှာဒီပြင်အပူပြောစရာရှိတယ်ရှိပါဗျာဒါဖြင့်ခန္ဓာမသိဘူးနဲ့ကျုပ်အိဋ္ဌာသိကြမှာလဲဆိုလို့သူရှိဘူးဒါကြောင့်ခန္ဓာစိတ်သိစေခြင်းဒီအလေးကြီး35 40လုံးရတဏ္ဍပုံဝနမိတ်ကံပြီးတဲ့မျက်လုံးနဲ့ခင်မြင်တဲ့ခန္ဓာကတော့ကိလေသာပွားတယ်ဉာဏ်မြင်ခန္ဓာကတော့ပရိစ္ဆသမုပ္ပါခန္ဓာကိုလိုကြီးတဲ့ဒီပရိစ္ဆသမုပ္ပါသုံးသလို့ဉာဏ်မြင်ခန္ဓာရောက်တာပေါ့ဦးမိုးကုတ်ဆရာတော်ဘုရားကြီးကလည်းဟိပရိစ္ဆသမုပ္ပါခန္ဓာသိမှခန္ဓာစိတ်သိတယ်ကွာဒါရှင်သာရိပုတ္တရာဟောတဲ့အတိုင်းယောပရိစ္ဆသမုပ္ပါရံပတ္တိသောဓမ္မံပတ္တိအကျင့်ပုဂ္ဂိုလ်ဒီခန္ဓာဖြစ်ကြောင်းကိုသိသောထိုပုဂ္ဂိုလ်ဒီဓမ္မဖြစ်ကျိုးခန္ဓာပေါ်နဲ့ပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောကိုပိုင်နိုင်သိနိုင်၏ဖြစ်ကြောင်းကိုမရှိခဲ့တော့ဖြစ်ကျိုးခန္ဓာတဲ့ဒိဋ္ဌိဝင်ရောလိုက်ပြီဒါကြောင့်ယောပရိစ္ဆသမုပ္ပါရံပတ္တိသောဓမ္မံပတ္တိအကျင့်ပုဂ္ဂိုလ်ဒီခန္ဓာဖြစ်ကြောင်းပရိစ္ဆသမုပ္ပါကိုသိသောထိုပုဂ္ဂိုလ်ဒီဓမ္မံခန္ဓာစိတ်ကိုပတ္တိမြင်နိုင်ခုခမရတို့ဘယ်လိုလဲအတူကြီးမိုးကုတ်တရားနာတဲ့ပုဂ္ဂိုလ်ကပြောတာတန်တော့ခန္ဓာနဲ့တူနေတာနှုတ်မလို့ရှင်ကျွန်တော်အမေနဲ့တူနေတာပါဘယ်သူနဲ့တူနေတာပုဂ္ဂိုလ်ပဲသူညှို့မယ်ဘုတော့တခါလေဒီတရားဥနာတာခန္ဓာနဲ့တူနေတယ်ဆိုတဲ့စကားမှန်တော့မှန်တယ်ခန္ဓာပြောတိုင်းသိရလားလို့မေးတော့အတူနေပြီးမသိဘူးဆိုတော့ကြောင်တောင်ကန်းမနာနေအကွက်ကိုလို့ပြောလိုက်ရဒါဖြင့်ဒီအကန့်လေးအောင်ခုပါဆိုတော့ဘယ်ချင်းနဲ့ခုမှရတတန်တရားလုံးကန့်လာတဲ့မျက်လုံးဒီဘုန်းကြီးလည်းကန့်လာတာပဲခင်ဗျားတို့တွေကန့်တယ်လို့ပြောတာမဟုတ်ဘူးအခန္ဓာနဲ့တူနေဒီခန္ဓာပြောတာမသိရင်ဒါကြောင်တောင်ကန့်ပဲဒါဖြင့်ဒီအကန့်ကိုလင်းအောင်ခုပါလားဆိုတော့ဘုရားသာသနာနဲ့ကြုံမှပေါ်တဲ့မဲ့ညာကျေးဇူးပြုတဲ့ဒီပရိစ္ဆသမုပ္ပါနဲ့ခုမှလင်းပါလို့မို့လင်းမယ်ထင်သလားဒီခန္ဓာမှမသိရင်အနိစ္စပဲမြင်မလဲဗျာစားမရပဲနဲ့ငန်တယ်လို့ပြောတာသူများပါးစလမ်းဆုံးတော့ကိုယ်တိုင်ဒိဋ္ဌာဓမ္မဖြစ်တာမှမဟုတ်ပဲနဲ့ကိုယ်တိုင်ရက်ကြည့်တော့ဒီစားကငန်ပြီမဲ့ခါတဲ့တဲ့ကလေးလည်းပါပြီးတယ်တတ်တည်တာအောင်မဲ့သူကလာတာဟုတ်လားကိုယ်တိုင်ရက်တဲ့ပုဂ္ဂိုလ်ကြတော့လေတချို့ကစားငန်းယုံတယ်မို့ခါတဲ့တဲ့ကလေးလည်းပါပြီးတယ်ဆိုတော့သူကတကယ်ကိုပြစ္ဆခသိဒါဖြင့်ပြစ္ဆုတ်ပံယုံနာပြီးကိုရေးကြည့်တယ်ဒီလိုတစ်စက်ပြရမှာပရိစ္ဆသမုပ္ပါခန္ဓာဆိုတာပြစ္ဆုတ်ပံချိန်သားက
အခုမွေးပြီးအခုတည်တဲ့ခန္ဓာလိုချင်ဥဒ္ဓကြီးဘယ်နှခုနှစ်ကမွေးဘယ်နှခုနှစ်ကတည်တယ်ဆိုတာသူများမှတ်တမ်းကြီးတာပါဥဒ္ဓကြီးကိုမွေးတာကိုတည်တာမှမဟုတ်ဘဲနဲ့ဥဒ္ဓကြီးရဲ့မိဘတွေကဘယ်နှခုနှစ်ဘယ်နေ့ဘယ်ရက်ဘယ်လဘယ်နှစ်နာရီမွေးတယ်မဲဇရာထဲမှာပါတာဟုတ်ရကိုယ်တိုင်တည်လာဆိုတော့ဒါသူများပါးစပ်လမ်းဆုံးတာမမှန်ဘူးသမုဒိသစ္စာအနေနဲ့မှန်တယ်ပရမတ္ထသစ္စာအနေနဲ့ခုတော့ခန္ဓာသတ္တိနဲ့ဉာဏ်မျိုးရပါရဖို့ရဂူမွေးပြီးဂူတည်တဲ့ခန္ဓာခိုင်းဟောဒီပလတ်စတစ်ခွက်ကလေးချမြင်ရလားမြင်ပါတယ်ဘုရားကိုလျှောက်တဲ့အချိန်မှာမြင်တဲ့စိတ်ရှိသေးတယ်မြင်တာကစက္ခုသွားတယ်မြင်ပါတယ်ဘုရားကိုလျှောက်တာကမနှောသွားတယ်ဒါလက်တွေ့ပြောမှဖြစ်မှာခင်ဗျားတို့ကအကျွေးဆိုရင်မကြိုက်ဘူးပြောတာကိုလည်းငင်းမှကြိုက်တယ်ပြောထားတာကိုမြင်ရလားဆိုတော့မြင်တာပဲဘယ်တွားရမျက်လုံးစက္ခုတွားရကမြင်ဟုတ်လားမြင်ပါတယ်ဘုရားလို့လျှောက်တာကမျက်လုံးကလျှောက်တာလားမနှောတွားရကအတိစိုးလာကြီးဉာဏ်လာကြီးခုမွေးပြီးခုတည်သွားတယ်ဥပမာခုမွေးပြီးခုတည်တာအတိမှသူ့ဘောမှာကိုယ်တော့ငါဥစ္စာဆွဲလို့မရပါဘူးဟုတ်လားကိုယ်ဥစ္စာဘယ်နှခုနှစ်ကတပည့်တော်မွေးခဲ့တာတပည့်တော်ဘယ်နှခုနှစ်ကမွေးတာငူးတဲ့တန်နေတပည့်တော်ဟွာကျမ်းမှာချမ်းသာလို့မတတ္တရာဒိဋ္ဌိကဝင်လာတယ်နောက်ကြတော့ကူမာရေးတာပါသူသိတာသူမသိပါဘူးကူမာဘယ်နှခုနှစ်သေးသွားတယ်ဆိုတာသူများမှတန်းထုတ်လိုက်ဘုရားကအဲ့ဒါမလို့ခြင်းဘူးကွာသူများပါးစပ်လမ်းဆုံးတာဝါကုန်းဖြစ်နေတယ်တခါတည်းဂူဝဲပြီးဂူတည်တာမြင်သိခြင်းပဲကွာခုခင်ဗျားတို့စိတ်ပြီးစိတ်ခန္ဓာကိုယ်တွေကမပေါ်ဘူးအမြင်စိတ်ပေါ်လဲကြားစိတ်ပေါ်လဲနာမ်စိတ်ပေါ်လဲစားစိတ်ပေါ်လဲရားစိတ်ပေါ်လဲဉာဏ်စိတ်ပေါ်လဲကောင်းစိတ်ပေါ်လဲတွေးစိတ်ပေါ်လဲအယောင်းကျင်တဲ့စိတ်ပေါ်လဲဝယ်ကျင်တဲ့စိတ်ပေါ်လဲဘ누구နဲ့တွေးကျင်တယ်ဘ누구နဲ့တယ်လီဖုန်းပြောကျင်တယ်ဆိုတဲ့စိတ်တွေလည်းပေါ်မှာပေါ့သူ့အာယုရှိရင်သူ့အာရမဏိကဆိုတဲ့စိတ်ကမပေါ်ဘူးလားပေါ်တာပေါ်ပြီသဗ္ဗေဓမ္မအနတ္တမတတ်နိုင်ပေါ်တဲ့နောက်ကနေပြီးရှိသေးလားမရှိသေးလားအကဲခတ်ပါဗျာတတ္တဝါနှစ်စိတ်နဲ့ရှင်တာလားတစ်စိတ်နဲ့ရှင်တာလားဒါပြီးအကဲခတ်တဲ့အချိန်ကျတော့အကဲခတ်တဲ့စိတ်ဓာတ်ရှိမယ်ဒီကိုယ်တော့အကဲခတ်ခံရတဲ့စိတ်ရှိသေးတယ်ဟောဒါဖြင့်ကိုယ်တော့မီးအောင်ကြီးလင်းရကငြိမ့်သွားတဲ့အနိစ္စမျိုးမြင်ပါကြည့်ပါဘူးမီးရမလင်းဘူးလားလင်းသို့တော့ခင်ဗျားတို့မေးကြည့်အရင်အလင်းလားနောက်လင်းလားသူမျက်လုံးကပြောတာလားဝင်းထဲကတွေးလို့သိတာဒီနေ့အနိစ္စဆိုတော့တွေးမှသိမှာပေါ့မိအောင်ကြီးလင်းတာကငိမ့်တာကအဲ့ဒါစင်ကွဲမြင်လို့ပေါ့မျက်လုံးဒါဒီအမြင်မမှန်ဘူးဉာဏ်မြင်ကစင်တူမဟုတ်တာတူတာဒါဖြင့်ကိုကလှုပ်တဲ့အနိစ္စလားတဲ့သားကငန္နာတော်မှာခတ်တဲ့တက်ကလေးပါတယ်ဆိုသူတတ္တိကမပြောဘူးလားပြောဒါဖြင့်ခန္ဓာသိပြီးမှအနိစ္စသိဒါဖြင့်ခန္ဓာသိလိုက်ကလေးကသက်ကာယဒိဋ္ဌိမစင်ဘူးလားခန္ဓာမရှိတာသိလိုက်တော့တတ္တရဒိဋ္ဌိမစင်ဘူးလားဒီခန္ဓာမရှိပြီနဲ့နောက်ခန္ဓာကတော့အစာမထူဘူးလားထူချုပ်သွားတဲ့ခန္ဓာနဲ့နောက်ဖြစ်တဲ့ခန္ဓာနဲ့အကြောင်းကျိုးကင်းရဒီလိုသိလိုက်တော့လေဥစ္စေရာဒိဋ္ဌိမစင်ဘူးလားဒါဖြင့်ခန္ဓာဆက်လေတာသိပြီးတော့မှစောင့်ကြည့်စမ်းပါစောင့်ကြည့်ရခန္ဓာကအနိစ္စဆိုတာ तू ကပြောတာဥဋ္ဌာကြီးကိုကလုံးရတာမဟုတ်ဘူးနော်မှန်ပါဗျာစောင့်ကြည့်ရမယ်လို့တို့ဆရာတော်ဘုရားကြီးကအမိန့်ရှိတယ်မှန်ပါရှင်သာရိပုတ္တရာလည်းဒီတိုင်းအမိန့်ရှိထားပါတယ်အဲဒါကြောင့်ခန္ဓာသိသိရဒိဋ္ဌိ၃မျိုးစင်းပြီးတော့ခင်ဗျားတို့ဘေးအနိစ္စမြင်လိမ့်မယ်လို့ဆုံးဖြတ်ပါရှင်းနော်နိုင်စီသွားကြောကြအောင်လို့